ฮัลโหลเอ้ยสิ่งแก่มาจีว่าทำลูกแต่เนี่ยตอนนี้น้าจะพิจารณาตัวเราพี่ยานากับพี่ดูชอบเดี๋ยวมีสวาพี่ยามีอยู่กันเนี่ยเดี๋ยวพี่ดูสิ่งที่เดี๋ยวมีอาบุพี่ยาจีกว่าเลยเดี๋ยวพี่ดูสิ่งมาจานาบุตรงาพี่ยังขี้ยานาเดี๋ยวพี่ดูวันตานี่เนี่ยที่บัดมีอายุตาเราวันมาตาบุพี่ยาสิ่งมาจานาบุที่เดี๋ยวมีสวาพี่ยากะเจ้าหน้ากะเจ้าหน้ากะกับกูพี่สิมาอยู่อามาไม่รู้เพนเนี่ยกูพี่สิมาอยู่อังรู้ยาเด้ลูกมีสวาพี่ยากะไม่รู้กูเลยเช็คที่นี่อะที่เราดูกับบ้านท่าทุกจังหวัดทุกอยู่ท่าเด็กกูดูเด็กอะอเมริกาหมดละเอซ่าฮาริกาตัวรถิกาลองพยายามเด็กกับสู้ตั้งบุเอซ่าฮาริกาตัวมามาตันเด็กกันเด็กที่กับลูกดามาดามบีมาบีบุยตัวอันนี้กับเด็กดาราซานโนวาโซราวาเกนิตงตมาธานามามาฮอนตุรถิกาตะพี่เราสู้ตั้งเนี่ยเอซ่ายันเอกอาดิกะตวาอาวุสะปฐมะปิยมัมมะงาอิตันตกะอุสาหุตะเมะโกตะติกะตุฏฐะมัตตะปิเมษสาฉีด้วยเมะโกลีเมษสาฉีด้วยโซรานะเลจะเยล่ะเยกันเซนกะชินปิสาฉีเดกะลงปิรอถ้วยปิรอปิ่ทาเดฉีด้วยเปอดาเยกันเยลุไม่ยะลุฮะเอร่าเมษสาฉีด้วยขอเดเอไอ้ลุปิ่ทาเดเมษสาฉีด้วยกะเลโกตองมาတတိကသုတ္တမတံပိမိစ္ဆာချီတွင်မြကိုလီမင့ကိုအဘိဘိတွာနိုင်လိုမင်းတဲ့လွှမ်းမိုးဖြစ်စီနေဆက်၍မင့ကိုအဘိဘိတွာဥပဒေအမျိုးမျိုးအမိအမျိုးမျိုးကိုထုတ်၍ဟဲ့လားအေးအနေကတတအာယမကမြလာစွာကုန်သောရာဇာနောဝမင်းတို့ဒီတော်၎င်းသောရာဝခိုးသာသာမြတို့ဒီတော်၎င်းကဏိတုံယူခြင်းငါတမထာနာမသွားနိုင်ကြကုန်သည်မည်သည်မဘဝတုဘေဘဝမှမဖြစ်ကြပါစေကုန်သတည်းအဲ့ဒီသူ့တောင်းကအခုတို့ဘောဓမမြတ်စွာဘုရားသာသနာတော်မှာဇောတိကရာဇဂိုပြီမှာဇောတိကတထေလာဖြစ်ပြီးတော့အကျိုးပေးတာတဲ့ဟုတ်လားတို့တရားနာပရိသတ်ပေါင်းမသူတော်ကောင်းတို့မှအဲ့ဒီဆုတောင်းမပါခဲ့ဘူးကြားကြလားမှန်ပါဘုရားအဲဒီတော့အဲ့ဒီဆုတောင်းလေးမှလည်းတောင်းကြအောင်လို့ကိုပြောခြင်းနဲ့ကြားရဲ့လားဟမ်အေးဒီနေ့တော့ကိုကဟောတဲ့ပေါ်လေးအရေးပေါ်ဆုတောင်းရေစက်ချဆိုပြီးတော့ဒီနေ့ကထိန်စကိုင်းတောင်ရုပ်ကထိန်နေခုသေးကိုကဒီရေစက်ချဒီဆုတောင်းကြီးချပေးတယ်အရေးပေါ်ဆုတောင်းဆိုပြီးတော့ဟုတ်လားဒီတော့ရေစက်မချလိုက်ရတာနဲ့ကိုဒါမသုံးလိုက်ရဘူးကြားလားအင်းစာယနေ့ကိုအာတိကတဝဝုစပြီး၍မာမမနာဤတန်တကဥစ္စာမှုသမ ्या ကသတိကသုတ္တမတ္တံပိပိဿာရှိတွင်မြတ်ကိုလီမာငါကိုအဘိဘိတဝလှမ်းမိုးနှိမ့်စေ၍ဝါဥပဒေမျိုးမျိုးလို့ရေဝါအမိတ်အဖြစ်စင်ထုတ်၍ဟုတ်လားဂဏိတုံယူခြင်းကအနေကတတအယမကမြာလစွာကုသောရာဇာနောဝမင်းတို့ဒီတော်၎င်းသောတာဝါခိုးသာသူခိုးသာသားများတို့ဒီတော်၎င်းခဏတုံယူခြင်းငါတမထာနာမသွားနိုင်ကုန်ပြီမိဒီမာဘဝန်တူမဖြစ်စေကုန်တတိစုတောင်းခဲ့တာအသာတတမင်းလက်စုတ်ကလေးတောင်မှချွတ်မရတာအဲ့ဒီစုတောင်းတယ်ဟုတ်မလားအဲ့ဒါကြောင့်ဒီအသာတတကတော်တော်ကိုလောဘကြီးတဲ့မင်းလို့ကိုပြောနေတာညလားအေးအဲ့ဒါနဲ့နောက်တော့ဇောတိကလည်းယဟန္တာဖြစ်သွားရောဒါကကြားတဲ့ကဖြတ်ပြောတဲ့ဝတ္ထုဒီတော့ကိုနေကဘုရားထံကဝတ္တကာရပုံနာကြီးပြန်လာပြီးတော့ဒီအကျိုးကြောင့်နေပြောဥပလာပနာယသင်မြေယထာအမျိုးသမီးယရဏလက်ဆောင်ပေးပြီးတော့ကိုတပည့်ဖြစ်အောင်လုပ်ပြီးတော့သိမ့်တာပေါ့ဟေးပုံနာကြီးဒါမပြောနဲ့ဝတ္တကာရဒါမပြောနဲ့သင်မြေအမျိုးသမီးယရဏထုံနေအောင်မယ်ငါအထုံးခံနိုင်ဘူးလောမကြီးတယ်ဆိုတာဒါပြောတာအညတရာမိထုပေတာယမိထုပေတာယအချင်းချင်းကွဲပြားအောင်ဂုံးတိုက်ပြောကြတဲ့စကားကိုအညတရာဖယ်ထားယူအဲ့ဒါတော့ငါသဘောကျတယ်မင်းကဂုံးတိုက်ကြီးတော်ပြီးတော့အဲ့ဒီဝေသာလိပြည်ကိုဝတ္တန်ကာရပုံနာကြီးဂုံးတိုက်ဖို့လွှတ်လိုက်တာတရုတ်တကောင်ဖြင်ပြီးတော့ဟုတ်လားလူလူပြောကြသူလက်လိုက်လို့ရောက်တော့လိမ့်ဆွေမင်းတချို့ကဟေးဒီပုံနာကြီးမယုံရဘူးကွာရန်သူမင်းတိုင်းပြည်ကလာတာလက်မခံကြနဲ့တချို့ကဘာမှမမကြည့်သေးပဲနဲ့ကွာဒါတဲ့အတင်းမြင့်ဆန်နေလို့ဘယ်တော်မတော်သူ့ကြည့်ရတာလဲအယုံမလားအထင်မလားနဲ့ဘာဖြစ်လာမှမသိဘူးမေးကြအောင်တချို့ကဒီတော့မေးသေးတာပေါ့ဆိုတော့မေးတော့အမလီအဇာတတမင်းတသက်လုံးမကြည့်နိုင်ဘူးကျုပ်နှင်လွန်လိုက်တယ်။ကောင်းကွက်ကြရိပ်ပြီးတော့လှုပ်လိုက်တာကြည့်ကျုပ်ရှက်ခွဲအောင်ဘာညာနဲ့ပေါ့လေသူပြော
ตนาบาเรกว่าหัวยินเสลุไลทาแกแกดามิเลเล็กกันยินคันโซปิโตเล็กคันพุ่นนาจีสาตะตะเมชีมาบามุดอทังเกดะเลจุ่มเมปโรหิตยาสีเยงเกเรไกไกเอดีอะขัตตุยาดุเบจุตุเปบะเมจุตุตันเปียหมุดอทา3นิติดิอหมุดอทังไลทาเตจีนะสุกุเลสุเมเนกาตัวเผ่าเหมียวลุ3นิติดิ3นิอนันิจ่อจ่อ3นิตวยยาวลุตุลุงลุงจีปုံปิโลยุงกุมิโซร่อมากุ้งไตตะกุ้งไตเตสกากะอลวยกะลีလေးသွေးမင်းသားတွေလဲထွန်းနေတဲ့အချိန်အများပြင်လောက်တယောက်ရှိသွားတယ်ပုံသားကြီးကမင်းသားရှင်းပဲတစ်ခွက်နဲ့သားရတော့တို့တို့ရဲ့နှစ်ခွက်ပါပဲဗျာအော်အော်နှစ်ခွက်ပဲကိုဒါပဲဒါတော့ပဲတိမိလူတွေရှိမသွားဘူးပြန်သွားရဒီတော့ကြာနေမင်းသားတွေကမြင်တယ်ကိုနေကပရောအေဝိသကာရပုံသားကြီးမရှိဒါရမြင်တယ်ဘာပြောသွားတော့ဘာမှမဟုတ်ပါဘူးကွာဟင်းဟင်းပဲနှစ်ခွက်နဲ့သားတော့မေးတာငါနှစ်ခွက်သားတယ်လို့ပြောလိုက်တာပါပဲမဟုတ်ဘူးမင်းတို့အတွင်းရေးစကားတိုင်မတာဟမ်နောက်တည့်ရကြပြန်တော့ဘယ်နဲ့လုံတော့တယောက်ရှိသွားတယ်မင်းသားထွန်းပဲနှစ်တုံးထွန်းတော့ကတော့မှာပဲအော်ဟုတ်လားဒီပြင်မင်းသားတွေမြင်လာအောင်သွားဗျာဟေးဒီကနေ့မိရှိသွားဗျာမိဘာပြောသွားတော့တို့တို့ပြောတာလည်းမြင်လိုက်တယ်ရတော့မရဘူးဘာပြောသွားတော့ထွန်းပဲနှစ်တုံးထွန်းတော့မေးတာပါကွာငါတတုံးမဲ့ထွန်းတယ်လို့ပြောလိုက်ပါတယ်မဟုတ်ဘူးမဟုတ်ဘူးမင်းတို့ချင်းတိုင်ပင်ကြတာသင်မြင်လို့ရရောဂုံးတိုက်ဆိုတာအဲ့ဒီလိုတို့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 ချောက်လို့ခါဒါကြောင့်တို့တို့ပြောပြီးပြက်ဆိုတာအဲ့ဒီကစလာတာဟုတ်လားတို့တို့ပြောပြီးပြက်တယ်ကိုလူစုလဲတို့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 လောက်မနေကြနဲ့ပြောချင်ကျိုးကိုလူပလင်ပေါ်ကနေကြဲကြဲပြောကြဟမ်အေးအေးဒီတော့ gain ရှိသေးဒီတော့တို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 ့နဲ့ပြောပြီးတော့ပြန်သွားနောက်တည့်ရကြပြန်တော့ဘယ်နဲ့တော့မင်းသားတယောက်ခံသွားပြီးတော့မင်းသားတသတိနဲ့ဆိုဘယ်သူကပြောတော့ဘယ်မင်းသားကပြောတာအာမေတိရောမေသူတို့ပဲသတိကောင်းနေဖြစ်ကုန်ရောနာတော့ချင်းချင်းတယောက်နဲ့တယောက်မကြည့်နိုင်မရှုနိုင်မခေါ်နိုင်မပြောနိုင်စေဝါနေခွဲကုန်တော့မှသာသမင်းရှိသူကသာလှုပ်လိုက်တယ်အချိန်ရောက်ပြီတိုက်တော့အဲ့ဒီလေးဆွေမင်းတွေပြုတ်ပြုတ်ပြုံပုံပြုံဟုတ်ပလားအဲ့ဒါကြောင့်သုံးနှစ်ကြာတော့မှအတိုက်ခံရအောင်မြတ်စွာဘုရားကဒီပရိယေနဲ့သင်ပြီးတော့အဲ့ဒါအချိန်ရအောင်ချိန်ထွက်လိုက်တာပါတဲ့နော်ဒါကြောင့်ဒီတရားတစ်ထူးထူးရှားကြဟောကြားရခြင်းသည်တိုင်းပြည်အုပ်ချုပ်မင်းမလုံကုံသောပုဂ္ဂိုလ်တို့သည်ဤတရားကဆင့်ဆင့်ကြားသောအဆင့်ဆင့်ကြား၍အဆင့်ဆင့်ကြားလို့နာကြားကြရာဂုံဒီဖြစ်၍လိမ့်လိမ့်မာမာဆင့်ဆင့်စာစာတိုင်းတိုင်းထွာထွာပညာရှိတို့နဲ့နိုင်နိုင်ချင်းချင်းတိုင်းတိုင်းပင်ပင်မယုတ်မလွန်တိုင်းသားပြည်လူရှင်းလူတို့စိတ်ချမ်းသာအောင်အပရိဟာဏိနာတရားအပရိဟာဏိယတရားခုနှစ်ပါးလက်ကင်ထား၍တိုင်းသားပြည်ဝါလွန်သားရအောင်ကောင်းစွာအုပ်ချုပ်နိုင်ကြပါစေကုန်သတည်းတို့ကဒီရွေးချက်နဲ့ဟောတာကြားကြပါလားဘုသူ့ပါမုံလို့မဟုတ်ဘူးသာသနာတော်ကျမ်းဂန်ရှိတဲ့အဓိပ္ပာယ်တွေသိပါစေဆိုပြီးတော့တို့ထုတ်ပြောနေတာပဲပုဂ္ဂိုလ်မှဒီလိုမဟုတ်ဘူးဟမ်အေးတိုင်းကပြည်ပါလွန်သားရအောင်တရားသဖြင့်တင့်တင့်ညီညွတ်စွာအုပ်ချုပ်နိုင်ကြပါစေကုန်သတည်းဤသို့အုပ်ချုပ်နိုင်ကြကုန်ပြီဖြစ်၍တိုင်းသားပြည်သူရှင်လူအလုံးတို့သည်ပြုံးတပြောပြောသာကတောက်ကဝုတ်ခါသင်္ကာလူကတောင်းကနဲ့ဌာနသီလဘာဝနာဆိုတဲ့တန်တရာရိခာကုသိုလ်ဥစ္စာတို့တွေကိုကောင်းစွာထုတ်နိုင်ကြပါစေကုန်သတည်းတို့ကုသိုလ်ဥစ္စာတွေကထုတ်နိုင်ကြကုန်ပြီဖြစ်၍မိမိတို့လွတ်လပ်အပ်တဲ့ဓာတိဒုက္ခသရဒုက္ခပြာတိဒုက္ခမရဏဒုက္ခတန်တရာဒုက္ခအလုံးစုံတို့ဤချုပ်ရာကုန်ရာညည်းရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုဘဝမကြာလင်းမြန်ဆောစွာကိုယ်စီကိုငါမျက်မှောက်ပြုနိုင်ကြပါစေကုန်တည်းမျက်မှောက်ပြုကြရပါလို့ကုံသောမူရဲ့ဆုတောင်းကြနေအောင်နေအောင်သာဓုမခေါ်နဲ့ကိုဂါထာယူအောင်မှာကြလားပုံဉ္စနေနေနာဇနနီဇနကောသမေရှံအာစီရပါစရိယဒါယကဒါယိကာသသာဒနာသမုံနတိကာရကင်းကြီးသဗ္ဗေလဗံမတုဝအာသရာအမရမောက္ခမေကံအနေနာပုံညေနာဤမဟာပရိနိဗ္ဗာန်သုတ်လာမင်းတို့ကျင့်သုံးွယ်ရာခေါနပြသောအပရိယာနိယဓမ္မကိုဟောကြားရသောဓမ္မဒေသနာပုံညာကရိယာကုသိုလ်ထူးကြောင်းဓမ္မသဝနာပုံညာကရိယာကုသိုလ်ထူးကြောင်းမေရှံသဓမ္မဒေသကတရားဟောဆရာငါဤ၎င်းဒုံမာကင်းစာများစွာတောင်းတောင်းတရားနာပရိသာပေါင်းသင်သူတော်ကောင်းတို့ဤ၎င်း
ฉันนี่สามวันที่ไม่กินเจสุชินดีเลยก็ฉันก็สามวันที่พักกินเจสุชินดีเลยก็อาเซราปัสริยาได้ก็ได้ก็สักเสียเสียอีเสียตาดนามาเลียบยาดอกพิเสียพิมาเสียยาอังคีเนท้าเป็นมอยาจาโง่โง่มาสะดุพิเสียได้ก็ได้ก็มาดูดีเลยก็เอ็งยิ่งสู้อาเกบีดีมาดบ้ากงโดมาแล้วนะตะมงนาดีการะกามยาสวามียาตาดนาดอกกุจีบัวองจีมีเท่าเป็นมอยาจากงโดปกโกโดดีเลยก็ตาบีมาจุ่มเอวตรงขัดเต็งกงโดดูโดดีอาสารามารามาขามเบกามโอยามัดยาดุขะขัดเต็งดุยกินยามังจีในบันโดยอกจังลังกังพิโตอริยามัดยาโดละบำตุโกดีโกงะยาชีโดมูจาบาเซกอมตะดีโกดลานบุรารามากมาตะกินาปะทำอาติงเซญาปะทะยานโอบยมโนมันดาบารกูโกดลานำโกดละไตรูปีราลูกอเมียรุอิรามาณလုံးมวยลโยปโยเวยาဖြစ်ပေထသောဘုရားရှင်မြို့တော်ကြီးမှာအာဒိသင်္ချံသဇုံတစ်ခုကြောင်းကြမှုမရှိသည်ယခေကိုပတ္တယာမာနောတောင်းတလေဒက္ခိဏပထမဒက္ခိဏပထမိယသောတိုင်းတော်မန္တပါရဟုဘေးတင်အတမန္တမှုဆိုအပ်သောကြံကအတ္တတို့၌တပေကံခဗတမြောက်ပေသောဘာဝရီဘာဝရီဟုအမိကျော်ကြားတော်မင်းဆရာပုံနာသည်ဒက္ခိဏပထမဒက္ခိဏပထမိယသောတိုင်းသောအကမာသွားရောက်ရှာလေသောသတည်းကောသလကြည့်သူပြည်သားတို့ရဲ့တိုင်းပြည်ကနေပြီးတော့တောင်စုစုအရာဒက္ခိဏပထခေါ်တဲ့တိုင်းပြည်ကိုယခုတင်ကပြောပြခဲ့တဲ့အတိုင်းနောက်ပါတပည့်ကြီး16ယောက်တို့တပည့်ကြီး16ယောက်တို့ရဲ့ခြံရံဖြစ်တဲ့16000မြသောတပည့်ပေးတာပေါင်းတဲ့တကွာဘုရားကြီးတော်တို့ရင်ရေဝူရေကြံကန်းကန်းပြီးတော့ကျွန်တော်တို့လည်းလိုက်ပါတော့မယ်လို့ဆိုပြီးတော့တောထွက်ဖို့ရเสียดริตบตุญญีจะได้ขาจะတော့โกฏละมิ้นท์ขั้นตองเนทีละโกฏละมิ้นท์เตียก็เสียจีต้อมถั่วบาเนี่ยเสียจีใต้ปีมาชื่อนี่ยินจนอี้ขมี้ดอชื่อนี่ดาเนี่ยอดุๆบาเป็นขมี้ดออยิงเกโซขมี้ดออยิงมหาโกฏละมิ้นเกโซตบท้าบาเดเสียจีก็เลยอสสายายาอากุบาเดถ้าจังเสียจีต้อมถั่วบาเนี่ยအဆိုးအကအကျိုးကြောင့်ပြသပြီးတော့တန်းပြီမှာပဲမင်းဆရာဖြစ်နေနေ၍အကျဉ်တော့ဆုံးမတော်မူပါလို့တောင်းပန်ချာတောင်းပန်မလဲလို့ဘာဝရီပုဏ္ဏကြီးကမတော်လှဘူးအသက်ကြီးပါပြီအသက်ကြီးတဲ့အတွက်ကြောင့်ခွင့်ပြုတော်မူပါမင်းမျိုးမင်းလွင်နဲ့ပြောပြလွန်လွန်ပြည့်တဲ့မင်းဆရာများနဲ့သာတင့်တော်ပါတယ်ကျွန်တော်တော့ပြောပြပြရစီတော့ယတိဟံပြုပြီးတော့နေရရစီတော့အခွင့်အရေးပေးတော်မူပါလို့အတနာခံပေတဲ့လွယ်လွယ်ကူကူနဲ့အခွင့်မပြုဘူးတဲ့။သုံးချိန်တိုင်အောင်တောင်းပန်တဲ့အခါကျတော့မှဂိုင်းတောင်းပန်လို့မရမှဖြစ်လဲပဲဆရာကြီးကြွတာပေါ့။ဒါကြတယ်လို့ဆရာကြီးနေရေးထိုင်ရေးစားရေးတောက်တာအတွက်အခက်အခဲမတွေ့ရအောင်အမကြီးနှစ်ယောက်ကိုခေါ်၍အသည်ရနှစ်သိန်းခက်အပ်ပြီးတော့မှဆရာကြီးနေလို့ရအရမှကျန်တာသင်္ကန်းကျောင်းစသည်ဖန်တီး၍အဲ့ဒါအသာဝူစသည်ဖန်တီး၍ဒီလုတ်စီမံပေးရမယ်ဆိုပြီးတော့ငွေနှစ်သိန်းနဲ့တကွာအမကြီးမြောက်ကိုနောက်ပါဖြစ်နေထက်လိုက်တယ်အဲ့ဒါကြောင့်ကိုနေရကာထာမပါတဲ့အတိုင်းအကမတက္ခိဏပထံသာဝတိမြို့ကနေပြီးတော့ပြောမယ်ဆိုလို့ရှိရင်ဖြင့်တက္ခိဏပထတိုင်းတောင်စုစုအရကြတယ်လို့ဆိုတယ်အဲ့ဒီတက္ခိဏပထတိုင်းကိုသွားတယ်ဘာကျိုးငါလဲမင်းနာဆိုနာမိကခတ်စားပြီးတော့နေရတယ်ဆိုတာကြောင်းကြမှုမกินဘူးမိရိတ်မင်းကြီးဆိုတာသိရတယ်အစစအရာရာနားလည်မှုရှိရတယ်အ
เอ็ดีโดกิจการที่อาจจะจีเรียค่ะบ้ามาจ้องจ่ามาพิจารณาเนี่ยมีส่วนมุยอย่ามุยว่ามุยได้มุบีมุยกูยิ่งกูรายจ้องจ่ามาพิจารณาฉันจะตาด้านเนี่ยจ้องจ่าเมื่อเนี่ยเนี่ยด้วยจ้องตัวเราเนี่ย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 ด้วยจ้องสมุทรสามพิจารณาเนี่ยเนี่ยเนี่ยด้วยจ้องอากิสิญญาปัตยานอเบมโนมันดาปาระกูมันดาปาระกูมันดาอันดาตะเพกัมมคะตะเหมี่ยวไปโตเยมโนภาวริหุอมีจอจาทุมินเสียปุญนาติอากิสิญญาจ้องยะเมนิทัยยะหมู่โกอากิงคามานอตองดาติภิยวยเดกินาปะถามะเดกินาปะถามียะโตไดโตအာဂမနောက်လိုက်ငေသာတတိများနှင့်ဘဝမကွာကြွရောက်တော်မူရှာလေတော်သတိသောသကတဝိတေမလကတသမာတနေဝတိဂောဓာဝရိကုလေအုံစေနာသဖလေနာသာသောတောဘာဝရိပုဏ္ဏတိအတကတအတကမိဝိတရေတိုင်းပြင်၌၎င်းမလကတမလကမိဤသမာတနေအနိယစ္စဖြစ်သောတိုင်းပြင်စ၌၎င်းဂောဓာဝရီကုလေဂောဓာဝရီအမိရှိသောမြေကမ္ဘာ၌ဩံစေနာသသပိလေ၌ဆွဲပိုက်၍သွန်ခံစားခြင်းဖြင့်၎င်းအလေနာသတိတိဝတိကိုသုံးဆောင်စားတော့၍နေခြင်းဖြင့်၎င်းဝတိญาณีชวนปยงด้วยตริญต้องการณีทันชาเลโดตริเออัตตกะมีไอ้ต้ายเปลี่ยนเนี่ยมลกะมีไอ้ต้ายเปลี่ยน2คู่ต้ายเปลี่ยน2คู่เนี่ยบโหสัจจาไอ้นี่มาโกฏาวรีชูได้มีไอ้นี่โกฏาวรีมีกัมปะมานอกก็ปาตั้วได้คนนึงก็แท้ไล่ได้อมาจี2หยกตัวก็2ตีนเนาะตะเปียต้องพี่รอสิงห์เจ้าตัวโซชอบลงအဲ့ဒီယသိတို့ကပဲအမိပြုပြီးတော့နေတဲ့ကြီးရွာတွေကယသိကြီးတွေကအခွန်အတုပ်ပေးဆက်ပြီးတော့နေကြရဒါတော့ရာဇဒါယပေါ့လေမြမဒါယဘုံနာတို့အားမင်းကပေးတဲ့အတုပ်အခွန်မင်းကဘုံနာတို့အားပေးတဲ့အတုပ်အခွန်ဆိုပြီးတော့အဲ့ဒီအခွန်အတုပ်တွေကယူပြီးတော့နေထိုင်နေတယ်ဒါတော့စဉ်းစားစရာရှိတယ်ယသိလည်းလုံးနေသေးတယ်ယသိလည်းလုံနေသေးတယ်သူတို့ကမှီပြီးတော့နေတဲ့ရွာကြီးကလည်းအခွန်တုတ်တွေယူနေသေးတယ်ဆိုရင်ယသိလုံငန်းနဲ့တော်ပါမလားလို့စဉ်းစားကြရရှိမတော်ဘူးလို့ဆိုခြင်းရဲ့တော့ဆိုတော့ဒါပေမဲ့လို့ခொနဲ့ကပြောတဲ့ဘာဝရီယသိကြီးအမှုထားတဲ့ပုံနာယသိကြီးအမှုထားတဲ့ယသိအပေါင်းတို့ဟာဒီလိုအခွန်အသိတွေကိုရနေပြီတယ်လို့သူတို့ဟာသပိတ်လဲ၌ဆွဲပိုက်ပြီးတော့သွန်ခံစားတယ်အလိုလိုဖြစ်တဲ့တောကိတိဝတိတို့ဖြင့်သာတော့မိဝဲပြီးတော့နေတယ်လို့ဆိုတဲ့အတိဘယ်ကိုထောက်သဖြင့်သူတို့ဒီအခွန်အတုတွေကိုရယူပြီးနေ냐တော့လည်းပဲသူအခွန်အတုတို့ကိုအသုံးမပြုဘဲနဲ့ရိုးရိုးလွတ်လွတ်ခါခါယသိတို့ဤယဟန်တို့ဤကျင့်သုံးခြင်းမျိုးဖြင့်ကျင့်သုံး၍နေတယ်ဆိုတာလည်းပဲနားလေတိုက်တယ်တဲ့နော်ဒီအဲ့ဒီလိုနဲ့နေကြတော့ဒီယသိတွေကကောင်းကောင်းမွန်မွန်နေတဲ့အတွက်ကြောင့်သူတို့ကအမိပြုပြီးတော့နေရတဲ့ကြီးပါတယ်ဟာ။ဘာဖြစ်လာတယ်လဲလို့ဆိုတော့အခုရုပ်ပြီးတော့ဟောနေတဲ့ဝတ္ထုကာထာမှာပဲ။ဓာတိဝဥပနိဒာယကာမောဇဝိပုလောအဟု။သတောဇာတိနာအာယေနမဟာယညာမကပယေ။ဓာတိဝဥပနိဒာယကာမောဇဝိပုလောအဟု။သတိဝတ္တောဘာဝရီမိရှိတဲ့ဘုံနာယတေကြီးကိုသာလဲဥပနိဒာယအမိပြု၍ကာမောဇာကြည်ဝတိလီဝိပုလောပြာမျောကြီးကျယ်၍လာသည်ဟုဖြစ်လေတော့ပြီသတောသောကြီးကျယ်ပြာမျော၍လာတဲ့ကြည်ဝါမှသာတေနဖြစ်ပွား၍လာသောအာယေနအခွန်အတုဖြင့်မဟာယေယံကြီးကျယ်လာစွာသောလူတန်းပူဇော်မှုကြီးကိုအကပိနေစဉ်နေတိုင်းပင်အမြဲမတွေ့ပြုလို့ရနေလေတော့သတည်အေးအဲ့ဒီယသိတွေတို့ပဲအမိပြုပြီးတော့နေရတဲ့ကြီးပါကတနေ့တနေ့လင်တို့ယသိဆရာတို့ရဲ့အတွက်ပုံနာယသိဆရာတို့အတွက်အခွန်တို့ဘလောက်ရတယ်လဲလို့ဆိုတော့
สักถ้าก็ดันนี่ดันนี่เล่นแต่ปีนแต่ปีย่าได้ลูกสุดมันเอล่าบุบย่าได้คนตุกเอ็ดีคนตุกเด็กเลยทีมีน้าอู้ก็สมบูรณ์ยี่ปีเดียวที่ปน้าจีอาไปยึดตันเด็กว่าต้องสองบุย่าสูบีเดียวยึดขาดออกไปเนี่ยลูดันท่าด่าได้เนาะจับไปเลยลูกที่ดันนี่เล่นแต่ปีนแต่ปีย่านี่ได้งวยมีอะไรก็แต่ย่าตะช้ามาต้องมาบิวไอ้เรื่องความตัวยาเรื่องชิงจับอีสุดอสูบงท้าบิดอสูบงท้าบิดอแล้วเดี๋ยวอันดูทางปุ๊บกูเรื่องกงนุ่งลูบินเลยขาดีเป็ดไอ้เรื่องกูที่ปาลีโดมาแต่โดนซาดีน่าอายน่ามหายน่ามักกับยิ่งแต่โดนทูยี่เจี๊ยบยามเยอะอยู่ในตัวจีว่ามาซาดีน่าพี่ป้าบ่บ่อยู่ละตัวอายน่าคงอันดูพิมมหายญาณมจีสวาดหลุดำหมู่โกอกัปปีนิเสมตวยปิลุยเนเลดอดรีนี่ล่ะมหายญาณหลุสุเรสกาเนี่ยญาณสุดาอธิบดี2မျိုးရှိอธิบดี2မျိုးကသာသတဝါတွေကိုမြောက်များစွာอธิบดีစင်တရားမြင့်တရားနာနွားတရားစသည်ဖြင့်အဲ့ဒီလိုသဖြတ်ပြီးတော့ပူဇော်တဲ့ရစ်ပူဇော်ခြင်းမျိုးကတစ်မျိုးအခုဒီမှာလာတဲ့ဒီပါရယနာဝဲမှာလာတဲ့ပူဇော်တာကမဟာယဉ်ညလို့ဆိုပြီးတဲ့သူကြီးဝါကဖြစ်လာတဲ့အခွန်အတုတွေကိုအလူကံပုဂ္ဂိုလ်ဟူသမျှကိုလှူပြလိုက်တာကိုဆိုတယ်ဒါကြောင့်မဟာယဉ်ညဆိုကြတယ်လို့လည်းပဲคนนึงก็ပြောတယ်ရစ်ပူဇော်ခြင်းမျိုးမဟုတ်ဖင်းတယ်ဒါကသက်သက်မဲ့မိမိတို့အတွက်ရထားတဲ့ပစ္စည်းတွေကိုလွတ်လွတ်ကျွတ်ကျွတ်လူလိုက်တာပဲဖြစ်တယ်တဲ့နော်ဒါကြောင့်တတော်ဇာတိနာအာယိနမဟာယိညာမကပ္ပိမဟာယိညာယသိတဝါနာပုဏာပါဝိတိအတ္တမံသသမိပတိပဝိထာမိအညုံအာကင်စီပြမနောမဟာယဉ်ရန်ကြီးစေကြီးကျယ်လှစွာသောလူပွဲကြီးကရစိတ်တော်နာလူတမ်းမဆွန့်တော့ပြီး၍အတ္တမသင်္ကန်းကြောင့်တွင်သောပုဏ္ဏနောက်တာတဖန်ပါဝိတိဝင်ရောက်တော်မူလေပြီအလူကြီးလူပြီးပြီဆိုရင်သာလူပုဏ္ဏကြီးကလူပြီးတာနဲ့တပြိုင်နက်တည်းမိမိလူထားတဲ့အလူကုသိုလ်ကောင်းမှုတွေကအာယုံပြုစဉ်းစားဆင်ခြင်ပြီးတော့ภาวนาเนี่ยต้องกลับพี่တော့มาสาฆานุตติอเนเนี่ยลิงาเจ้าตื้นก็ဝင်พี่တော့နေထိုင်တယ်လို့ဆိုတယ်ลิงาเจ้าတွင်ဝင်พี่တော့နေစင်းနေစင်းလူတဲ့အလူတွေပြန်လီအောင်မေ့ပြီးတော့สาฆานุตติပေါ့လေအောင်မေ့ပြီးတော့ထိုလူတွေနဲ့ထိုလူကိစ္စတွေကိုပဲပြန်လီအောင်မေ့နှလုံးသွင်းပြီးတော့ဝမ်းမြောက်ဝမ်းသာစွာနဲ့လิงาเจ้าတွင်မှာสาฆานุตติကိုปွားများပြီးတော့ဇာနေသမာပတ်တင်နဲ့နေတယ်လို့ဒီလိုဆိုဒါအဲ့ဒီလိုဇာသမပတ်တည်နဲ့ငါးကြောင်းတွင်ကိုဝင်ပြီးတော့မိမိအလှူတွေကောင်းမှုတွေကဆင်ခြင်လို့နေတော့ဘသူလာတယ်လဲလို့ဆိုတော့သသမိပတိပဝိထမိအညုံအာကင်စီပြမနောသသမိသောဘာဝရိပုဏ္ဏတိပတိပဝိထမိငါးကြောင်းတွင်တို့တဖန်ပြန်၍ဝင်လက်တည်ရှိတော့အညုံအမမထတပါသောပြမနောပုဏ္ဏတိအာကင်စီဆက်ရောက်၍လာလေတော့ဤပုံနာကြီးတယောက်ရောက်လာတဲ့ဒီပုံနာကြီးကဘယ်ကလာတာလဲဒီပုံနာကြီးကလည်းအမမတင်သောမြို့တစ်မြို့ကသာဝတိပုံနာကြီးဟာနှစ်တိုင်းတစ်တိုင်းအတရားတသိန်းတသိန်းကိုစွန့်ကျဲပြီးတော့နေတယ်ဆိုတဲ့တင်းကလည်းသဘူဒိတ်သကြွန်းလုံးပြန့်နှံ့ပြီးတော့နေတယ်ဒီတော့အတိုင်းတိုင်းအပြီးပြီးကသိနေကြတယ်သိနေကြတော့ခုလိုက်လာတဲ့ပုံနာကြီးရဲ့ပုံနည်းမှသမီးငယ်ကအိမ်မူကိစ္စတွေဆောင်ရွက်ရတာပြန်မဆင်းရတဲ့အတွက်ကြောင့်အဲ့ဒါသက်သက်သာသာနဲ့အသက်မွေးအောင်ဒီလိုတစ်နှစ်တစ်နှစ်လင်တသိန်းတသိန်းအလူပေးနေတဲ့ဘာဝရီပုံနာကြီးဆိုတာရှိတယ်ဒါကြောင့်ဒက္ခိဏပထအတကတိုင်းနဲ့မလကတိုင်းတို့ဤအစဂေါတာဝရီမြစ်မှာသင်္ကန်းကျောင်းတွေနဲ့နေတဲ့ဘာဝရီပုံနာကြီးတစ်နှစ်လင်တစ်ကြိမ်ညအတရားတသိန်းတသိန်းဆုံးကျဲပြီးတော့နေတဲ့ပုံနာကြီးထံသွားပြီးတော့အနည်းဆုံး900လောက်အလူခံကြီးပါလို့အဲ့ဒီလုံးကွင်း900လောက်များရလာရင်ဖြင့်
ยันโน้ตัวฮะเป็นบางสิ่งไอ้ส่วนเนี่ยเรื่องมันมุ่ยอะไรเป็นเนี่ยช่างช่างเล่เล่ช่างช่างตาตาเรื่องมุ่ยอะไรผู้ชีบาร์เดสูบิโดบูซาร์เนี่ยอันลูกันไล่ลาเร่ปูนาจีเร่เนาะเอรายังตัดแต่ไม่ปฏิบัติทำมีอินยงอาเกนสีเป็นมันเนาะไอ้ที่ปูนาจีเอเชียกูอากูวัดดูกาดาบาลีดูกาบาบิโอสเลยอุกาดาบาโดดดีโดเป็นกาดันโดเรซัดดีโดโสดาณุปาทิงกามาตะดานิปินสายาสติอุกัตตปาโรโจนคุเนที่ญัตสีนคุอเจญญ์ผีไกมุโกปิเลยะขยีตวาดะเปโรลูขยีตวายินเสรอมะโซที่ญัตสีนคุมะทียาบุโจนคุมะทียาบุอะกุดิปงนาจิขยีตวาดากะโจนคุเลขัดเดคาขัดไลဒီမျက်စိနှစ်ခုလဲခတ်တဲ့အခါခတ်လိုက်အဲ့ဒီလိုလူရောဒီမျက်စိရောခတ်ခတ်ပြီးတော့သွားတတ်တဲ့အတွက်ကြောင့်ဒီပါဠိတော်မှာဥက္ကတပါတော်ဥက္ကတပါတော်ဒုနှစ်ခုကိုခတ်၍ဝါဒီမျက်စိဒီမျက်စိနှစ်ခုအချင်းချင်းခတ်၍တပြတ်ပြတ်ခီးသွားလာတတ်တော်သတိတော်စားလောက်မသိရနေတော့ပင်ကတံတော်သွား၌တက်တော့အညစ်အကြေးရှိတော့ဝါသွားကြည့်ဒီထူသွားရင်နေတော်ရဇတိတော်ဥခေါင်း၌ညူအလင်းလင်းခတ်၍နေတော်ဗျာမနာပုံနာသည်နာသောပါဝရီပုံနာကိုဥပသင်္ကာမအချင်းကြ၍ဝေစတတာနိ900ကုန်သောအစရာငွေတို့ကိုယာစီပေးစုဖို့ယံတောင်းယံအလူခံရှာလေတော်တည်းရောက်လာတော့သူရောက်လာတဲ့အချိန်နဲ့ဝိနည်းကပါဠိတော်မှာဆိုတဲ့အတိုင်းပဲဟိုကလှူပြီးတာနဲ့အာခိုက်ဖြစ်နေဘာမှလက်ကြံမရှိဘူးလက်ကြံမရှိမှအလူကရောက်လာတော့သူ့ကိုသူကဘယ်လောက်လှူခံတယ်လဲငါကပြောတဲ့အတိုင်းတတာနိပင်စရာသတိပင်စတတာနိ900သောအတရားငွေတို့ကိုရာသတိပေးလှူဖို့ရာလှူခံချာလေတော့ဤငွေ900လှူပါလို့အလှူခံတယ်ဒါကအလူခံတဲ့ပုံသားကြီးရဲ့တယုတ်ကံကတော့ပြင်ခုပြောခဲ့ပြီနော်။သွားရဲ့လိမ့်ဖဲလိမ့်ဖဲနဲ့လူချင်းခတ်လို့ဒီမျက်စီချင်းခတ်လို့လူချင်းသူ့အောင်မသွားတတ်ဘူးလို့ဆိုတဲ့အဓိပ္ပာယ်ပါ။တတိတဆိုတာအကြီးပြင်းလာခဲ့ရလို့ဆာလောင်မုတ်သိနေတဲ့အဓိပ္ပာယ်ကိုပြောတယ်။ပင်ကတန္တဆိုတာသွားဒီစင်ကြယ်အောင်မပေါ့မချွတ်ဖဲနဲ့သွားရဲ့အညစ်အကြေးတွေအလင်းလင်းကပ်နေတဲ့အမူအရာကိုပြောတယ်ရဇတိရာဆိုတာအုတ်ခေါင်းမှာသခင်မျိုးတွေကပ်ပြီးတော့အမတန်ဆက်ဆုပ်ဖွဲရာဖြစ်နေတဲ့သခင်တွေရှိနေတာကိုပြောအဲ့ဒါလူသင်လာတဲ့ပုံသားရဲ့သရုပ်ပေါ်အောင်ဒီကထာကပြောနေတာသောသနာဥပသင်္ကာမသောထုပုံသားကြီးသည်နန္ဒောဘာဝရိယတေကြီးသံကိုဥပသင်္ကာမချင်းကရွေတတာနိပင်စပင်စတတာနိ900သောငွေတို့ကိုရာစီတောင်းရန်ရယူဖို့ရာလူခံရှာလေတော့ဤငွေ900လူပါလို့တောင်းတောင်းတော့ဘာဝတိပုံနာကြီးကပဲနဲ့ပြောတယ်လူပြီးတမ်းပြီးသားဖြစ်ကုန်ပါပြီနောက်တနေ့ဆိုင်ကမအူတော့နောက်တနေ့ကြာလို့ရှိရင်ပြန်ဆရာပုံနာခစောစောလေးဒီအချိန်နဲ့စောစောရအောင်လာပါ900မကပါဘူးလူပါမယ်ပတိညင်ပေးနေရာတိုင်းနေရာပေးပတိငင်းညာပေးပြီးတော့တောင်းပန်ပေးတယ်လို့ဘုန်းသားကြီးကသုတ်ပေးပြီးတော့လှူခန်းနေတယ်သုတ်ပေးပြီးတော့လှူခန်းနေတော့လူပိသားဖြစ်နေလို့တောင်းပန်ပါတယ်ကျွန်တော်ကိုသနာတဖြင့်ယုံကြည်ပြီးတော့ခွင့်ပြုတော်မူပါနောက်တနေ့ခတ်စောစောဤအချိန်နဲ့စောစောရအောင်လာခဲ့ပါ900မကလူတန်းပါမယ်လို့အခုတော့လက်ကြံဘာမှမရှိတဲ့အတွက်နဲ့တောင်းပန်နေရတာပါလို့ရမချမ်းသာတဲ့အကြောင်းနေမင်းများနေရာဖြင့်ဖိတ်ကြဒီလိုအမှုအညွတ်တောင်းပန်ခွင့်လွှတ်ဖို့ရတောင်းပန်နေပတယ်လို့ပုံနာကြီးအတင်းသွတ်နိုင်တယ်လူသားပုံနာကြီးကသွတ်နိုင်တော့သူတောင်းတာကိုမရတော့ဘာဖြစ်တုံးစိတ်ဆိုးတယ်စိတ်ဆိုးတယ်ဒါတော့ဒေသနာတော်မှာဝိနည်းဒေသနာတော်မှာရောဇပ်ပါဠိတော်မှာရောမြတ်စွာဘုရားဟောတော်မူထားတာရှိတယ်ยาสโกอัปปิโยโหติยาสังอัตตะมัปปิโยยาสโกอัปปิโยโหติยาสโกตองยัง
ยูยาลูขันดาเดปุกโกดีอาบีโอมาชิมนิเดอาบีฮอดีพีอีตองดาเดปุกโกจัจจะอลูขันดาเดปุกโกโซดาโดโดมงเสียกาวเนซากาตองเดลูอามงเสียกาวนาเปยาซาอาดระมาบีโอยาซัมตองยังอลูขันมาเลอาดระโดมะเปมะกัมเบเนซุนญีนิเดปุกโกดีอาบีโอมาชิมนิเดอาบีฮอดีพีอีอลูขันมาเยตานเนမလူပြန်ရင်လည်းပဲဒီမလူတဲ့ပုဂ္ဂိုလ်ကမုန်းတတ်တယ်။ဒါတော့အတုံးပြန်မယ်။အဲ့ဒီလိုပြည်ပြီးတော့နေကြတော့ဘူး။အလူခံပုံနာကြီးကသူ့လူတွေသူ့လူခံတဲ့အတိုင်းမရ။သာဝတိပုံနာကြီးကတတ်တာတောင်းပန်တော့လည်းပဲမရတော့။ဘာလုပ်တယ်လဲလို့ဆိုတော့ကျင်းသေးတယ်။သတိမေယာသမာနတာဘဝနာနုပဒတတိသတ္တမေဒီဝတိတုံရှံမုဒ္ဒာဖလာတုတတ္တတာသစဉ်မေယသမာနတာဘောနာနုပဒတတိယာသမာနတာယာယူဘူရအနုခံ၍နေသောမေအကျွန်ုပ်အဘောအရှင်သည်သစေနာနုပဒတတိအကယ်၍ငါရာသောငွေကမပေးဘဲနေခဲ့ညာအံသတ္တမေခုနှစ်ရမြောက်သောသတ္တမေဤအနေကိုထောက်ရခုနှစ်ရမြောက်သောဒီဝတိနေ၌တုံးရှံသိဤမုဒ္ဒာဥခေါင်းသည်သတ္တာဒါခုနှစ်သိခုနှစ်ဖြာခလတုမောဂျိုလက်နှင့်ဆက်ခွင်းသဖြင့်ချက်ချင်းပင်ကွဲပါစေတော်သတည်းဒီတော့ကိုယ်ကလည်းအလူခံသေးတယ်အလူခံတိုင်းမရတော့သူကကျင့်သေးတယ်သတိမေယသမာနတဘောနာနုပဒတတိသတ္တမေဒီဝတိတုံးရှောင်းမုဒ္ဒာဖလာတုတတတာဥခေါင်းခုနှစ်စိတ်ကွဲပြီးတော့သိပါစေလို့ဆိုပြီးတော့အထက်ထကျင့်သေးတယ်ဒီတော့ကျင့်သေးတော့ဒီလိုကျင့်သေးနေုံနဲ့တင်မပြီးသေးဘူးပေါ့ကျင့်သေးတာနဲ့လျော်အောင်အမှုအရာတွေအချင်းအရာတွေကလုပ်ပြီးတယ်ဘာတွေလုပ်တယ်လဲလို့ဆိုတော့တို့တွေကပန်းတွေခုသဲဘုံတွေပုံအဲ့ဒီသဲဘုံတွေပေါ်မှာခုနကခုလာတဲ့ပန်းတွေကိုစိုက်စိုက်ပြီးတော့မှဘာဝရီဆရာရသေပုံသားကြီးနေတဲ့သင်္ဃာရောင်တဲ့သူခရတဲ့ကရေတွေကခြေတော့ကိုလောင်းပြီးတော့ခွန်လန်းတီတီသူကတဲ့ကတဲ့ဆုတ်ချီတက်ချီလှမ်းပြီးတော့မှကျင်းသေးတာတဲ့ရိုးရိုးမဟုတ်ဘူးတဲ့နော်ဒီတော့တဲပုံနေပုံတက်ခက်သေးဆိုင်ခြေတော့ရေးတွေလောင်းပြီးတော့မှတကယ်တဲ့ခွန်းငါပြောသလိုသတ္တမေတိဝတိတုံရှာမုဒ္ဒာဖလာတုတတတာအဘိသင်္ခရိတဝါကုဟကောဘေရဝံသောအဂိတိအဘိသင်္ခရိတဝါဆိုတဲ့စကားအရခွန်းငါပြောတဲ့တဲပုံနေပုံပန်းနေဆိုင်ခြေတော့ရေးတွေလောင်းတောင်းတင်ကားတို့ရှေ့ရှုပြီးတော့ခွန်းလန်းတိတိလှမ်းဘေရဝါသောအဂိတိဆိုတဲ့စကားရကြောက်မဲ့ဖွာဖြစ်တဲ့စကားတွေဟိုဒီဒီပြောရေရွတိုင်းတော်ကြီးစေတွတ်တွတ်နဲ့နှုတ်ကအဲ့ဒီလိုရေရွတိုင်းတော်ကြီးစေတဲ့တန်လေးကြားရတော့တတ္တတံဝဇနံသုတ္တဝါဘာဝရီဒုက္ခိတောဟုတတ္တတော်လူအထုကံလာ၍မရသဖြင့်ကြီးစေ၍နေတဲ့ပုံနာဤသံဝဇနာမထိုးကြောက်မဲ့ဘွယ်ရာကျင်းသေးတဲ့စကားတွေကိုသုတ္တဝါကြားရသည်ဖြစ်၍သာဝရီဇန်တမာဘဖြင့်မပြအောင်မွေးလျော၍နေတဲ့ဘာဝရီပုံနာသည်ဒုက္ခိတောနှလုံးမသာမယာဆင်းရဲ၍နေကြသည်ဟောသည်ဖြစ်လေတော်သတည်းဒီတော့တခုစဉ်းစားစရာရှိတယ်အသက်လည်းကြီးလာပြီတရားအသက်ရာကျော်120တွင်းရောက်နေပြီဒီလောက်အသက်ကြီးလဲနေသေးတယ်ပြီးတော့မဟာကောသလမင်းကြီးလက်ထက်ကမင်းဆရာမင်းပရောဟိတ်ကြီးလဲလှုပ်လာခဲ့သေးတယ်တပိပိယတတိလဲခေါင်းပေါင်းများစွာသောတပိပိယတတိကသင်ကြားပို့ချနေတဲ့ဆရာကြီးလည်းဖြစ်သေးတယ်ပညာလဲတတ်တယ်စိတ်ကောင်းလဲရှိတယ်သောတဲ့ရောက်လာပြန်တော့ယသိလှုပ်ပြီးတော့ယသိဟန်တရားကိုအားထုတ်နေတာတမပတ်လဲဝင်စားနေနိုင်တဲ့ပုဂ္ဂိုလ်ကြီးလဲဖြစ်သေးတယ်ဒီတော့ဒီလိုပုဂ္ဂိုလ်ကြီးတယောက်ကသာမင်ညာဖြစ်တဲ့ပုံနာတယောက်လာပြီးတော့အလှခံလို့မရတာနဲ့ကျင့်သေးတာကိုယူရတလားလို့စဉ်းစားကြရှိ
ဒါကရမ္မယံခာယုံကြည်တတ်တဲ့အလေးထားရှိယုံကြည်တတ်တဲ့အလေးထားရှိတဲ့ပညာဘလောက်ပဲတတ်တာဘလောက်ပဲအရေးချင်းနဲ့ပြည့်စုံပြည့်စုံရမ္မယံခာမှာဒီလိုအမှုရာတွေကိုယုံကြည်တဲ့စိတ်တွေပေါ်တတ်တယ်ဆိုတာဒါပုထုဇဉ်ရဲ့ဓမ္မတာဘာဝရီပုံနာကြီးကဘာဖြစ်တယ်လဲလို့ဆိုတော့စိတ်ဆင်းရဲတယ်ဒီပုံနာကြီးကျိန်သေးတာတကယ်များငါဖြစ်နေမလားတကယ်များဖြစ်လာရင်လည်းခက်ပါပဲငါကတော့စေတနာရိုးရိုးနဲ့ဂုံးနေလို့ပြောတာသူကမယုံဘူးမယုံတဲ့အတွက်နဲ့ငါကျိန်သေးတယ်လို့ဆိုပြီးတော့ဘလောက်ကြာအောင်ဘာဝရီပုံနာကြီးယသိကြီးဆင်းရဲလိုက်တယ်လဲလို့ဆိုတော့ဩဒုတ်တိအနာဟာတော့သောကတန်လသမပိတောအသောပိဧဝံစိတ်တာသာနေနာရမတိမနောဥပုသတိအနာဟာရောအနာဟာရောအသာအာဟာရမစားနိုင်သည်ဖြစ်၍သောကသံလသမပိတောဆိုးရိမ်မှုဒီဟုသောသောကတိဟုသောညောင်တသိန်းသည်ပြင်းထန်စွာနှိမ့်စေအပ်သည်ဖြစ်၍ဥပုသတိသောဒောဘာဝရီပုံနာကြီးသည်ဥဒ္ဒတိတနေ့တခြားထောက်ကြွေလာလေတော့ဤအထောပိထုမတပါလီဧဝံဤသောစိတ်တတာဆင်းရဲတဲ့စိတ်ရှိနေစိတ်ရှိရနေတဲ့ပုံနာကြီးမနှောစိတ်သည်ဇာနေဝန်ဇာနေရသံသမာဘတရား၌နာရမတိမမွေမလျော်နိုင်မဲ့ရှိကြလေတော့တည်းဒါကအခုလည်းပဲဘုန်းနာကြီးကခြေကျင်းမျက်မှောက်မှာပဲအမျိုးမျိုးချင်းရောက်ပြီးတော့အမျိုးမျိုးကျင်းသေးတော့ဘာဝရီယသိကြီးရဲ့စိတ်ဟာသံတရားမှာတောင်မမွေ့လျော်နိုင်တော့ဘူးဒါကဒေါ်သံတရားတရားဘယ်တော့ပဲဓမ္မပတ်တွေဝင်စားနိုင်တယ်ဓမ္မမဝင်စားပြီးတော့အဘိညာဉ်တွေတကူနဲ့အဘိညာဉ်တကူနဲ့ကောင်းငင်ပြန်နိုင်တယ်ဆိုပြတယ်လို့လည်းပဲဆန့်ကျင်ဘက်ကလေးတခုတွေးလိုက်ရင်စိတ်တစ်ချက်ဖောက်ပြန်သွားလိုက်ရင်အဲ့ဒီဇာဟာချက်ချင်းပြက်တယ်အဲ့ဒီအပင်ကြီးချက်ချင်းပြက်ဒါကထူထောင်ရတဲ့အချိန်ကအများကြီးအာထုတ်ပြီးတော့ထူထောင်ရတယ်ပြက်ချင်ရင်လွယ်လွယ်ကလေးနဲ့ပြက်တယ်ဇံကစားတဲ့ကိုရင်လေးဝတ်ထူတို့ဘာတို့ဆိုတာသာကြားဘူးနားဘူးရှိနေကြမှာပေါ့ဒါတွေသိမှာပါအဲ့ဒီလိုနဲ့ဘာဝရီယသိပုံနာကြီးဟာပုံနာယသိကြီးဟာမစားနိုင်မတော့နိုင်တပိမိတချုံချုံနဲ့နေရချာကြည့်ပြီးတော့နေရချာကြည့်ပြီးတော့စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ဇန်တရားသမာပတရားတွေလည်းဝင်စားနိုင်ပဲနဲ့ဖြစ်ပြီးတော့နေတဲ့အချိန်ကြတော့နတ်သမီးတယောက်ကဒီလိုဆင်းရဲနေတဲ့ဘာဝရီပုံနာကြီးကိုကြည့်ပြီးတော့ပုံနာကြီးထမ်းတော့ဘာဝရီရဲ့တဲ့ပုံနာကြီးထမ်းတော့လာရောက်ပြီးတော့မှပြောကြတယ်တဲ့နာသောမုဒ္ဒံပဇာနာတိဥဟောသောတဏ္ဍိကောမုဒ္ဒနီမုဒ္ဒပါတိဝါညာနံတတနာဝေစတိနာသောမုဒ္ဒံပဇာနာတိကုဟောသောတဏ္ဍိကောသောထုပုံနာတိမုဒ္ဒံဥထိဟုဆိုသောသဘောတရားကနာဇာနာတိမတိနာသောမုဒ္ဒံပဇာနာတိကုဟောသောတဏ္ဍိကောသောကုဟောသောတို့လိလိဝါကြွားဒီရေရနေတတ်သောပုံနာသည်ဒနာတိကောဥစ္စာကိုသာလိုရှိ၏မௌဒနီဝဥထိန်နေ၎င်းမௌဒပါတိဝဥထိခွဲကြောင်းဖြစ်တယ်လည်းနဲ့ကောင်း၌၎င်းတတ္တထုပုဂ္ဂိုလ်ဤဝါထုအလှရလာတဲ့ပုံနာဤညာနံညာနီနာဝိသတိမရှိဥထိဆိုတာကိုလည်းဘာကိုခေါ်တယ်လဲဒီပုံနာမသိပါဘူးဒီပုံနာအလိုရှိတာဟာလိန်လီဝါကြွားပြီးတော့ကိုချိတ်ကြောက်ပြီးတော့ငိုဘူးသားသူအလိုရှိတာပါဥထိတ်လို့ဆိုတဲ့သဘောတရားရဲ့ဥထိတ်ကိုခွန်းတတ်တဲ့လက်နဲ့ကဒီပုံနာသိတာမဟုတ်ပါဘူးလို့နာသမီးကကိုထင်ရှားပြပြီးတော့ဘာဝရီပုံနာကိုပြောကြတယ်တဲ့ပြောကြတော့မှဘာဝရီပုံနာကြီးကဗောဓိစရဟိဇာနာတိဓမ္မေအခါဟိဘုသိတာဘောဓိစရဟိဇာနာတိဘောဓိဩနာသမီဘောဓိသေနာသမီသည်စရဟိဇာနာတိအကေဟိစေဇာနာတိအကေဟိသိကေညာအံပုသိတာကျွန်ုပ်ဒီမေညာတော်တွင်သည်မေင္ကအဲ့ခါဟိပြောကြတော်မူပါ
ดามีเอกายปุถีตาปุถีตาเมญญะอดตนตินติตันโทอุทัยเนอุทัยคุณจองဖြစ်တယ်လက်နဲ့ကောင်းကောင်းမဲကျွန်းတော့เอกายပြောကြတော်မူပါအဲ့ဒီလိုဘာဝရီပုံနာကြီးကနတ်သမီးကိုသင်သိလို့ရှိရင်ကျွန်ုပ်ကိုပြောပါဘောဓိတရိသနာတိဒါမေเอกายပุถีตาအဲ့ဒီလိုမင်းမြတ်တဲ့ခါကျတော့နတ်သမီးကဘယ်နဲ့ပြောတလဲလို့ဆိုတော့အဟံပေတနာသနာမိညာနာမိထနာဝိသတိမௌဒနီမௌဒပါတိသသီနာနာဟိထဒတနာသူလည်းပဲမသိပါဘူးတဲ့တို့လူကလာတဲ့ပုံနာကြီးမသိတာမဟုတ်ပါဘူးသူလည်းမသိပါဘူးဒီလိုဥဋ္ဌိတ်လို့ဆိုတဲ့သဘောတရားနဲ့ဥဋ္ဌိတ်ကိုခန့်တတ်တဲ့သဘောတရားကိုသိတတ်တဲ့ညာသူ့မှာမရှိပါဘူးဒီသဘောတရားနှစ်ပါးကိုသိတယ်ဆိုတာငါမှအောင်မြင်ဖျားရှင်တို့ဤညာအရာပင်ဖြစ်ပါတော့တယ်လို့ဇိနာနာဟိတတတနာဘုရားရှင်တို့သာလည်းသိနိုင်တဲ့အရာဖြစ်ပါတယ်လို့ဒီလိုနတ်သမီးကပြန်ပြီးတော့ပြောတဲ့အခါကျတော့ဘာဝရီယတိကြီးကမေးပြန်နေတယ်အထသောစရိဇာနာတိအတမိပထဝီမန္တလေမௌဒမௌဒတိပါတင်္စဓမ္မေဧခာဟိ देव တေဒီလိုဖြစ်ခဲ့လို့ရှိရင်ဒီသဘုဒိတ်ကျွန်းပြင်သဘုဒိတ်ကျွန်းဝင်နေပြင်တစ်ခုလုံးမှာပဲပုဂ္ဂိုလ်ဒီဒီဥထိတ်နဲ့ဥထိတ်ကိုခွင့်ကြောင်းဖြစ်တဲ့လက်နဲ့ကောင်းသိနိုင်တယ်ဆိုတာကျွန်ုပ်ကိုပြောကြပါလို့ဘာဝရိယသေဘုန်းသားကြီးကတောင်းပန်ကြားတယ်တဲ့ဒီတော့မှခွန်င်းကပြောတဲ့နတ်သမီးကဟုတ်ဘုရားတပိလာဝထုံမနေကံနေခံတော်လောကနာယတောအပိသောအောက်တာကာရာသသသေကြပုတ်တော်ပပင်ကြောသောဤဒီမနာတံဘုတော်သဗ္ဗဓမ္မာနပါရကုသဗ္ဗပိယပလပတ်တော်သဗ္ဗဓမေသူသက္ကုမသဗ္ဗကမ္မခယံပတ်တော်ဝိမုတ်တော်ဥပတိခယံဘုဒ္ဓသောဘဂဝါလောကေဓမ္မံသီသီတိသက္ကုမံတန်တွန်ကနဝနာပု္ပ္ပသုသောတိတံဗျာဂရိတ္တိဒီကြတော့မှခொနေ့ကပြောတဲ့နတ်သမီးကဖယားပွင့်တော်မူနေတဲ့အကြောင်းကိုထုတ်ဖော်ပြီးတော့ပြောဘုရားကပိလဝတ္ထုံမနိဂန္တောလောကနာယကောကပိလောနေကြည်တော်ကြီးကနေပြီးတော့အောက်ကကမင်းမျိုးမှဆင်းသက်၍လာခဲ့တယ်တဲ့ကြတာကြီးရမျိုးဖြစ်တဲ့သိဒ္ဓထမင်းသားဒီကပိလိုနေပြည်တော်ကြီးကနေပြည်တော်တောထွက်လို့အလုံးစုံသောတရားတကတိတော်မူပြီးတော့သဗ္ဗညုဘုရားရှင်ဖြစ်သူရောက်၍ဘုရားဖြစ်တော်မူနေတယ်အဲ့ဒီဘုရားထံကချင်းကပ်ပြီးတော့သင်မေးလို့ရှိတာဖြင့်သောတေတံဗျာဂရိတ္တိသောအထိုဘုရားသခင်ကိုယ်တော်မြတ်သည်ဒီသင်အတန်သောဥထိတ်နဲ့ဥထိတ်ခွင့်ကြောင့်လက်နဲ့ကောင်းကိုဗျာဂရိတ္တိဖြေကြတော်မူပေလိမ့်တည်ညဆွာဖျားဖြေကြပါလိမ့်မယ်တဲ့အဲ့ဒီညဆွာဖျားကံချင်းကပ်ပြီးတော့မေးမြန်းပါတော့ဆိုတော့မှခေါင်းကဘာဝရီယသိဆရာကြီးရဲ့စိတ်ဓာတ်ဟာဘယ်နဲ့ဖြစ်သွားတယ်လဲလို့ဆိုတော့တံဘုဒ္ဓတိဝသောတုတ္တဝါညာစွာဘုရားပွင့်တော်မူနေတယ်လို့ဆိုတဲ့စကားကြရတော့ဘာဝရီပုဏ္ဏကြီးဟာသူတဏ္ဏဖြစ်နေတဲ့သောကတွေလဲနိဗ္ဗာန်သွားတယ်ဒီတော့ဝမ်းမြောက်ဝမ်းသာလို့ဆိုတဲ့ဖြစ်တဲ့ပီတိစိတ်ဓာတ်တွေဟာလဲအမတန်ပြမြပြောပြောဖြစ်ပြီးတော့သွားတယ်ဒါကြောင့်ပီတိစဝိပုလန်လဘိတံဘုဒ္ဓတိဝသောတုတ္တဝါပိဋိစာဝိပုလန်လဘိညစွာဘုရားပွင့်တော်မူတဲ့ဆိုတဲ့စကားကိုကြားရလို့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့သောကတွေလည်းနှီးပါပြီးတော့ပိဋိပါမောက္ခဆိုတဲ့တရားတွေသူတန်တာမှာဖြစ်ပေါ်ပြီးတော့လာတယ်တဲ့အဲဒီလိုဖြစ်ပေါ်လာတော့မှသောဘာဝရီဥဒေကစိတ်တော်အတ္တမနောဥဒေကောတံဒေဝတံပုစတိဝေရသာတော်ကတမမိဂာမိဝါနိဂမိဝါပနာကတမမိဝါသနာပရိလောကနာထောယထာကံတဝနာပတိမူသံဗုဒ္ဓံအဘိဗဒုဒ္ဓမာဘယ်မျိုးဘယ်တိုင်းပြီးဘယ်နေရာဌာနဘယ်အရာမှာတည်င်းသုံးတော်မူလို့ထိုအချိန်နှောင်းတို့ဒီနှောင်းရှိတဲ့
ลุนัดเดมาตัดตัวบ้างดูเดเนี่ยดอมุโตชินเซียงชีเดลุนัดเดมาตัดตัวบ้างดูเดเนี่ยดอมุโตมีสวาบิยาโกผู้ดูยิงหาเบียร์เบียร์ดีซ่ามาสวาบิโดผู้ดูยาบามเลลุยันโนอาบิโอจาดอมุบาลุสุดอมาดาวุธีบีก็ตระเมนที่นั่นแต่ยาพิเดดาวุธีบีเดดวนเจ้าโนมามีสวาบิยาเดรินตงดอมุลีเอชีเดသောမြတ်စွာဘုရားသည်ယဟန်တော်တို့အားတရားဒေသနာတော်များကိုဟောကြားလျက်ရှိတယ်။သို့ဖျားရှင်တန်ချင်းကပြီးတော့သင်မေးပါတော့။ဒီလိုညွှန်ကြားလိုက်တော့မှသာဝတိယတိကြီးက16ရောက်တော့တပည့်တို့ကိုခေါ်တယ်။ခေါ်ပြီးတော့မှယတိသောတော်လောဘလောကေပါတုဘာဝောအပိဏတော်ยัตติโสโตโลโภโลกิปาตุภาโหอภิณฑโตทิสสะโลกัมมิอุปปันโนตัมพุทโธอิติเวทุโตไคปังกาทวานาตาวะเถหิปัตตาโหอธิปตุตตมังตะบี้ฎิขอพี่ดอโลกะจีมาอเมยมะปะป้วนผิดปอผู้ยาป้วนปอผู้ยาคะยังหะสวาโตသဗ္ဗညုမြတ်စွာဘုရားဆိုတာကိုပွင့်တော်မူတယ်။ဒါဝတိမျိုးမှာတည်င်းသုံးတော်မူလျက်ရှိတယ်လို့ငါကနတ်ကလာပြီးတော့တည်င်းပေးတယ်ဒီတော့တပည့်တို့သာဝတိမျိုးသွားပြီးတော့မြတ်စွာဘုရားကပူကြည်ကြ။တပည့်တွေခေါ်ပြီးတော့ဘာဝတိပုံနာကြီးကပြောတယ်တဲ့။ပြောတော့တပည့်များကဘယ်လိုပြန်ပြီးတော့ဆရာကြီးမေးတယ်လဲလို့ဆိုတော့ကထာစရိဇာနေမှုဒိဋ္ဌဝဗုဒ္ဓတိပြမနာကထာဇရဟိဇာနေမူဒိဋ္ဌဝဗုဒ္ဓောတိပြမနအာဃာနာတဏောပပြုဟိယထာဇာနေမူတမယံအကျဉ်းသို့သောအချင်းရာအပြင်မြင်လိုက်တယ်ဆိုရင်ဤပုဂ္ဂိုလ်သည်ဖျားပဲလို့ကျွန်ုပ်တို့သည်သိနိုင်၏ထိုကဲ့သို့သိအောင်အခုမသိပဲဖြစ်နေသေးတဲ့ကျွန်ုပ်တို့အားဘုရားပုံနာကြီးပြောကြတော်မူပါသတိများကတောင်းပါကြဘုရားလို့ဆိုတာဘယ်လိုလုပ်ပြီးတော့သိရပါမလဲမြင်လိုက်တာနဲ့တရားနဲ့တည်းဘုရားကိုဘယ်လိုလုပ်ပြီးတော့နားလည်ရပါမလဲလို့ဆိုတာကျွန်ုပ်မသိသေးတဲ့ကျွန်ုပ်တို့မသိသေးတဲ့ကျွန်ုပ်တို့အာပြောကြတော်မူပါလို့တောင်းပန်တော့သာဝတိဆရာကြီးကတပည့်တွေကိုဗာပြောသလဲအာဂတနိမန္တေသူမဟာပုရိသလက္ခဏာဇုတိန်သာနိစာပြေခါတာသမတာအနုပုပ္ပသောယတေတေဟွန်တိကတေသူမဟာပုရိသလက္ခဏာဝိယဝတတဂတိယောတတိယာယိနဝိသတိသစေကာရအာဝတတိဝိဇေယပထဝီဣမံအာဒံဒေတာအတ္တေနဓမေနအနုသာတတိမဟာပုရိသလက္ခဏာလို့ဆိုတဲ့ယောက်ျားမြတ်တို့ဤလက္ခဏာဖြစ်တဲ့32ပါးသောလက္ခဏာများဟာဝိဒင်ကျမ်းမြတ်မှာလက္ခဏာကျမ်းမြတ်မှာအပြည့်အစုံလာတယ်တပည့်တို့အဲ့ဒီအပြည့်အစုံလာတဲ့လက္ခဏာတွေဟာအကျင့်ပုဂ္ဂိုလ်ဤတဏ္ဍမှာရှိတယ်။ဘယ်32ပါးသောယောက်ျားမြတ်လက္ခဏာရှိနေတဲ့ပုဂ္ဂိုလ်သည်သတိသောအဂါရအာဝတ္တိအဂါရအိယတိထောင်လူဘုံကိုသောထို32ပါးသောလက္ခဏာနှင့်ပြည့်စုံတဲ့ပုဂ္ဂိုလ်သည်စေအာဝတ္တိအကယ်၍သုံးမအုပ်ချုပ်၍နေခဲ့ညာံအာဒံဒိနာတုတ်လည်းနဲ့မကင်ဘဲနဲ့အတ္တထိနာဒါလည်းနဲ့မကင်ဘဲနဲ့ဣမံပတဝေဤသဘုဒိကျွံ့မြေမြေပြင်အလုံးကိုဝီသေးရအောင်နေရဤဓမ္မေနတရားသဖြင့်ဣမံပတဝေဤလေးကျွံ့လုံးဖြစ်တဲ့သဘုဒိပါကျွံ့လုံးနဲ့တကွာလေးကျွံ့လုံးဖြစ်တဲ့သစ္စာဝလာကိုအနုတာတတိပြောဆိုဆုံးမနိုင်လေတော်တည်းဒါဖြင့်ကောင်းပြီအဲ့ဒီ32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်ကြီးဆိုတာဘယ်လိုဟာတွေလဲသတော်ရဲ့တို့32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်ကြီးဘုရားရှိခိုးကိုရွတ်ပြီးတော့ပြရသေးတာပေါ့ယောဂုဝိဒတပုညာတာသုတ်ပတိတိတပါတကောသက်ကင်ဂိတာပတော်ဒီကသက်ကင်ကိတာပတော်ဒီကပန်းနေအင်ကုလီပြမှုစုသတ္တုသောတော်မူတုတလူနာကာလဟာတာပါတကောဥပ္ပင်ခုတေကာလောမောစိဏိစင်ကောဒုက္ခမေစုဝိသုဝနာဝနောကောတံမိဩဟိတဝဋ္ဌကုံရကောနေကြောတာပရိမန္တလာထိတဇာနုပရာမတောတိယကာယသိတံတရံသမဝတ္တခန္တကော
รัตเถกาตะกีนีละเนตากောปคุมนิติตะกောเอกิกาโลมะอุนีสาตาลีตาวิรลาตานะกောบพุทธะเสวะปะมะตะโรโหติติหะอนุปิสาตมะทานะทุกขาทาโตหิติตุเตตะละกะโนตัมมุนีตังมหาปุญญวันตามิภูริทุตตมังโยมุนัยน้อเจญญะสวาพะยาติပုပ်ပေးသင်ရှင်း23ဆွန့်ကဲ့တဲ့ကကိညာလှရှိကာလ၌သတ္တပုညတာနန္တသေကဝတ္တဝါတို့တရားတရားပြုကံတဟုဘောသတရားပြုခဲ့သောကောင်းမှုပါရမီတော်ကြောင့်သုဘတိဋ္ဌိတာပါတော်ညီညွတ်စွာမြည်ဥအဆိုင်၌ကြရားဤနှင့်ပြီးနေသောဒီဘဝရှိတော်မူ၏ခြေဘွားတော့အပြင်နှစ်ခုစလုံးဟာမြေကြီးတဲ့မှာတရားိုင်နဲ့တညီတဲ့တဖြိုးနဲ့ကြဆင်းပြီးတော့သွားတယ်အင်္ဂါလက္ခဏာရှိတော်မူတဲ့အဲ့ဒါယောက်ျားမြတ်တို့လက္ခဏာတော်ကြီးတစ်ခုလူတို့ရဲ့ခြေဘွားလက္ခဏာကိုကြည့်မယ်ဆိုရင်တချို့ဖနှောင်းကချွန်းပြီးတော့ခြေဘွားဟာခုံခုံကြီးဖြစ်နေတတ်တယ်တချို့တခြားသာထင်တယ်တခြားမထင်ဘူးတချို့တစ်ပိုင်းထင်တယ်တစ်ပိုင်းမထင်ဘူးစသည်ဖြင့်အမျိုးမျိုးဖောက်ပြန်နေတဲ့အမူအရာတွေရှိရဘူတော်ပြခြေဘွားတော်ကြတော့ဒီလိုမဟုတ်ပဲနဲ့တပြင်းနဲ့တပြားတဲ့ရေကြီးဘော်ကိုနင်းလိုက်တယ်ဆိုရင်တဖြူတဲ့တပြင်းနဲ့တပြားတဲ့အညီကျပြီးတော့သွားတယ်။ဒါကြောင့်သုပတိတိတာပါတကောညီညွတ်စွာမြေဥ့ဆိုင်၌တပြိုင်နဲ့ဒီနေတော့ခြေဘွားရှိတော်မူ၏။သက်ကင်ကိတာပတော်ရုပ်ရောင်ပြီးပြင်ဆဲဝန်ထင်သည့်အကန့်တထောင်ရုပ်ရောင်ပြီးပြင်ဆဲဝန်ထင်သည့်ခြေဘွားရှိတော်မူ၏။ခြေဘွားပြင်မှာလည်းပဲတရားရှိကွယ်ဆက်လက်ခဏတို့နဲ့ပြည်ပြည်စုံစုံထင်းထင်းရှားရှားကြီးဖြစ်ပြီးတော့နေတယ်။ဒီကပါဏိအင်္ဂုလိပြမှုစုရှိလုံးတော့ဘွားနောက်ဖဲရှိသွဲသောလက်ဆံခြေဆံပြမဟံပြောင်းမတော်ကိုရှိတော်မူ၏။အဲ့ဒါဘုရားသခင်ကိုတော်မြတ်ကြီးရဲ့ရုပ်လုံးခေါ်ပြီးတော့နေ။ဒါကဘုရားကိုတော်မြတ်ကိုတယုတ်ပေါ်အောင်ရုပ်လုံးခေါ်ပြီးတော့ကြီးညိုခြင်းနဲ့ဆိုလို့ရှိရင်ဖြင့်ဒီဘုရားရှိခိုးမျိုးလဲဖို့တန်တဲ့ဘုရားရှိခိုးမျိုးပဲလို့နော်။ဒီတော့ဒီပြားရှိကောကောလက္ခဏာသုတ်တော်မှာလာတဲ့32ပါးတော့လက္ခဏာအကျေဟောထားတာတွေကကျင်းချုပ်ပြီးတော့ထားတဲ့ယောက်ျားမြတ်တို့လက္ခဏာတော်ကြီးတွေလို့ဆိုတာသုံးပါတယ်ဒီထဲမှာဒီတော့တသိန်းသိန်းရုပ်ပြီးတော့ရသိမိတ်အာယုံယူပြီးတော့ဘုရားကိုတော်မြတ်ကြီးလက္ခဏာတော်တွေကိုရှေ့ခိုးနေဖို့အလွန်ကောင်းတဲ့ဘုရားရှိခိုးတယ်အဲ့ဒီ32ပါးတော့လက္ခဏာတော်ကြီးဘုရားရှိခိုးဟာလက္ခဏာသုတ်မှာလာတဲ့32ပါးသောလက္ခဏာတော်တွေကိုအကျေဟောထားတာကကျင်းချုပ်ပြီးတော့ထားတဲ့လက္ခဏာတော်တွေပဲတဲ့နော်အဲ့ဒီလက္ခဏာတော်တွေကဘုရားမဟောခင်ပေတင်ကြတတ်ဒီမှာလည်းပဲအကုန်လုံးပါပိသဖြစ်နေတဲ့ဒါကြောင့်ဒီ32ပါးသောယောက်ျားမြတ်တွေလက္ခဏာတော်နှင့်ပြည့်စုံတဲ့ပုဂ္ဂိုလ်သည်လူဖြစ်ရင်အဲ့ဒါကျွန်းပေါင်းနတ်ထောင်အချာယံရှိတဲ့ကျွန်းကြီး၄ကျွန်းလုံးကိုအုပ်စိုးနိုင်တဲ့စက်ကြာမင်းကြီးဖြစ်နိုင်တယ်တဲ့နော်ဝိဇေယပထဝီဣမံအာဒန္တိနအတ္တေနဓမေနအနုသာတိနှုတ်ရင်ကိုတောထက်တော်မူလို့ရှိရင်ကိုတဲ့တောထက်တော်မူလို့ရှိရင်သစေသာသောပပစတိအဂါရနာဂရိယံဝဝတ္တစတိသံဗုဒ္ဓောအရဟံဘဝတိအနုတ္တရောကိလေသာပြတ်ပြီးတော့မြတ်သောဖရာအဖြစ်သို့ရောက်နိုင်တဲ့ဖရာဖြစ်မဲ့ပုဂ္ဂိုလ်လို့ဒီလိုဟောရှိတယ်။ဒါတော့ဒီလက္ခဏာတတ်တွေကိုတပည့်တော်တတ်သားပဲဆရာဓမ္မသင်ပြီးသားဖြစ်နေတာပဲဒါကြောင့်ရောက်သွားတဲ့အခါအဲ့ဒီလက္ခဏာတွေကိုကြည့်အဲ့ဒီလက္ခဏာတွေကိုကြည့်လို့တွေ့ပြီဆိုတဲ့အချိန်ကျတော့အဲ့ဒါဖရာဟူ၍မှားလို့ဘာဝရီပုဏ္ဏကြီးကသင်ကြားပြီးတော့လွတ်လိုက်။ဒါတော့ခေါင်းကပြောခဲ့တဲ့အတိုင်းတပည့်တွေသွားလိုက်ကြ။သာဝတိမြို့ရောက်ညစွာဘုရားကအကြောင်းတော်ခြေရာချထားခဲ့တယ်ဘယ်ဘက်သွားတယ်ဆိုတာသိအောင်။ညစွာဘုရားကဘာကြောင့်ဒီရသေးဒီနောက်လိုက်နောက်ပါတပည့်သားတွေနဲ့ဘာဝရီပုံနာကြီးလွတ်လို့အဆုံးစမ်းလာလိမ့်မယ်ဆိုတာသိရသားနဲ့ဘာကြောင့်ရှောင်ထွက်သွားသလဲလို့ဆိုတော့ညစွာဘုရားကကျိုးတင်ပြီးတော့လက်တည်တော်မူနှင့်လေသို့ယေတိပုံနာတို့ရဲ့ပါရမီအမှုအရင်ကိုလည်းကျိုးတင်ပြီးတော့တည်တော်မူနှင့်လေရုံးသားကြီးတွေ့လိုက်လို့ရှိရင်သူတို့လည်းပါရမီမရညာသေးဘူးအချိန်လိုသေးတယ်ဒီတော့သူတို့လည်းပဲလူစုပြည်သားများတည်တဲ့များပါစေ
บารมีละยิ่งใหญ่ตีสุรีอันนี้เนี่ยดูรู้กูใช่ไงยิ่งยาสวาบยากาดมิโอมาดมิโอดูรู้ดมิโอยาวยิ่งยาสวาบยากาขวาทวดวันนี้ยิ่งดูรู้ดมิโอยาวยิ่งยาสวาบยากาขวาทวดวันนี้ยิ่งเนี่ยยาสวาบยากูรู้ตานานที่เดียยังอินเล็กขนาดด้วยก็ลงไล่ไปดูเกะกะเกะกะดูเอกันนะพยาเวลุสุราสิเสียจีมาไล่เด็ดได้ทีละเสียจีกันนอกจากบารีมาไล่เด็ดเลยลุสุราจะพี่ดูအဲ့ဒီလိုလက္ခဏာကြံအင်းနဲ့ပြည့်စုံလို့32ပါးသောယောက်ျားမြတ်တို့၏လက္ခဏာနဲ့ပြည့်စုံတဲ့ဘုရားကိုတွေ့လို့ရှိရင်ဘုရားစင်စစ်မှန်ခဲ့လို့ရှိတာဖြစ်ရင်မနတာပုသိတိပြင်ရေဝါစာယဝိသေစိတ်တည်းမနတာစိတ်ဖြင့်ပုသိတိမင်းများအတော်ပြင်ရေပြဒနာတို့ကိုဝါစာယနှုတ်တော်ဖြင့်ဝိသေစိတ်တည်းဖြစ်ကြတော်မူလိမ့်မည်စိတ်နဲ့မေးကြအဲ့ဒီစိတ်နဲ့မေးလို့ရှိရင်အဲ့ဒီအမေးတွေကိုမြတ်စွာဘုရားကမင်းတို့စိတ်ထဲကမေးတာကိုနှုတ်နဲ့ပြန်ပြီးတော့ဟောပြောပြီးတော့မှပွင့်ပွင့်လင်းလင်းဖြေကြတော်မူလိမ့်မယ်လို့မှားလိုက်ဒီတော့မှယသိတိဟာဘာဖြစ်နေတယ်လဲလို့ဆိုတော့လက္ခဏာတော်ကြီး32ပါးနဲ့ပြည့်စုံတာတော့မြင်တယ်သို့တော်ဘုရားစင်စစ်လို့ဆိုတာသူတို့တဏှိဋ္ဌံကြမမှတ်သေးဘူးမဖတ်သေးတော့ကိုဘုရားကိုရှိလဲမခိုးသေးဘူးဒီတိုင်းပဲသူတို့တောင်းတယ်ပလုံတယ်ချပြုတ်ပြီးတော့ပြေးတက်တဲ့ဝင်းထိုင်ထိုင်ပြီးတော့မှအသီတော်တသဗုဒ္ဓံပိတရံသိဝဘာနုမံသန္တယထာပန္နရတေပရိပူရံဥပါကတံအသီတတပည့်16ယောက်တို့တူအကြီးဆုံးဖြစ်တဲ့အသီတမီရှိတဲ့ယသိကြီးကဝါစီသောအဆင့်ရှိသောနေဝန်ကြီးကိုတွေ့ရပြီတခဲ့သို့၎င်း25ရက်တည်း၌ပေါ်ထွက်ရင်းနေသောလာမင်းကြီးကိုတွေ့ရပြီတခဲ့သို့၎င်းပြည့်ပြည့်စုံစုံအဖြစ်သို့ရောက်ရင်းနေသော25ရက်တည်း၌ပေါ်ထွက်သောလာမင်းကြီးကိုတွေ့ရပြီတခဲ့သို့၎င်းညစွာဘုရားကိုဖူးတွေ့ရတယ်အထတာကတိတိတဝါနမဟာပုရိသလက္ခဏေဧကံတဝဒီနံကတဝါပါတိသူတိရသာပတိ32ပါးသောလက္ခဏာတော်ကြီးတို့နဲ့ပြည့်စုံတော်မူတဲ့ကိုရောမြင်တော့မှအဲ့ဒီကြတော့မှကဲကပ်ပြီးတော့ရှစ်ခိုးတယ်ဒီတော့ဘုရားကိုစိတ်နဲ့ဘာတွေမေးတယ်လို့ဆိုတော့အာတိတသမဏံပြုဟိဂုတံပြုဟိသလက္ခဏံမာတိသူပါရမေပြုဟိဂတိဝါစေတိပြမနောအသီတာယသိကအကြီးဆုံးဖြစ်တဲ့အသီတာယသိကြီးကမြတ်စွာဘုရားကိုစိတ်နဲ့မေးတာစိတ်ထဲကမေးတာ။ကျန်တဲ့ယသိတွေကဘယ်သူပါမေးတယ်လို့ဆိုတာဘယ်သူမှမသိဘူးသူကမေးလိုက်တယ်။သူကမေးလိုက်တယ်။ဘယ်နဲ့မေးတယ်လဲ။အာတိတာသမဏံပြုဟိဂုတံပြုဟိသလက္ခဏံ။အာတိတာသမဏံပြုဟိဂုတံပြုဟိသလက္ခဏံ။မန္တိသူပါရမေပြုဟိဂတိဝါစေတိပြမနော။အာဒိတသံ